အားလုံးပဲမင်္ဂလာပါကိုရရှိမီချန်နယ်နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဝင်မှာကျွန်တော်တို့ကဒီမှာ introspection ကိုကြည့်ပါအောင်နော်ဒီ introspection ကဘာလဲပြီးတော့ဘယ်လိုအသုံးပြုလဲဆိုအောင်နော်အဲ့ဆိုပထမဆုံးတော့ကျွန်တော်အချိန်မဖြုံးကျွန်တော်ပိုက်ချမ်းလေးကိုဖွင့်လိုက်အောင်နော်အဲ့ဆိုကျွန်တော်ဒီမှာပိုက်ချမ်းလေးကိုဖွင့်လိုက်မယ်ပိုက်ချမ်းလေးဖွင့်လိုက်အောင်နော်ပြီးတော့အရင်ဝီဒီယိုတွေမကြသေးဘူးဆိုရင်အရင်ဝီဒီယိုအရင်ကြည့်ပေးပါအောင်နော်ကျွန်တော်အရင်ဝီဒီယိုထဲမှာဒီမှာဒီ property နဲ့ဒီ setter ကိုကြည့်ထားအောင်နော်အဲ့ဒါမကြည့်ရသေးဘူးဆိုရင်အဲ့ဒါကိုအရင်ကြည့်ပေးပါအောင်နော်ပြီးတော့ဒီကျွန်တော် website ထဲမှာကုတ်လေးလို့ရှင်ဆိုကျွန်တော် website ထဲမှာကုတ်လေးတွားယူလို့ရပါနော်ကျွန်တော်ဒီဗီဒီယိုအောက်မှာလည်းကျွန်တော် comment ထဲမှာကုတ်ရwebsite link လေးပို့ထည့်ပေးထားမှာနော်အဲ့ဆိုပဲကြောင်ပွင့်သွားပြီဆိုကျွန်တော်ဒီမှာဖွင့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာပဲကြောင်ကိုပွင့်သွားပြီဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီကောင်ကိုဒီ file အတက်လုပ်မယ်နော်ဒီကောင်ကျွန်တော်ဖြတ်မယ်ပြီးတော့ project ထဲမှာ right click လုပ်ပြီးပါနော် file အတက်လုပ်မယ်နော်ပြီးတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ laser shape OB ဆိုပြီးနော်ရေးမယ်နော်အဲ့ဆိုကျွန်တော်ဒီမှာဒီကောင်ကိုကျွန်တော် zone လေးဆွဲလိုက်ရမယ်နော် zone လေးဆွဲမယ်ဆွဲပြီးဆိုကျွန်တော်ဒီမှာဗာကြည့်မလဲဆိုတော့ဒီ introspection ကိုကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာဒီကောင်ကို copy လုပ်ပြီးဒီမှာ title လေးထားလိုက်အောင်နော်ပြီးတော့ကျွန်တော်ဒီကောင်ကို comment အောင်လုပ်လိုက်မယ်လုပ်ပြီးဆိုကျွန်တော်ဒီမှာဗာရေးမလဲဆိုတော့ကျွန်တော်အိမ်တော့ file ထဲကျွန်တော် code လေး copy လုပ်မယ်နော်အဲ့ဆိုကျွန်တော်အိမ်ဗီဒီယိုထဲကဒီ property နဲ့ဟိုကြည့်ထားတာထဲရပါတော့ကျွန်တော်အဲ့နဲ့ကျွန်တော်ဒီကောင်ကို copy လုပ်မယ် class ကို employee ဆိုတာလုပ်ပြီးဆိုကျွန်တော်ဒီအခု file ထဲမှာပေါ့နော်အခု file ထဲမှာကျွန်တော် paste လေးလုပ်လိုက်မယ်နော် paste လေးလုပ်ပြီးကျွန်တော် zone လေးနည်းနည်း short လိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီ introspection ကိုကြည့်မယ်နော်အဲ့ဆိုထားလိုက်ပါကျွန်တော်တခု object လုပ်မယ်နော် object ဆိုထားလိုက်aung အောင်ဝဲတခုလုပ်လိုက်မယ်နော် aung အောင်လုပ်လိုက်မယ်ဒီကောင်က employee ပါနော် employee ဆိုတော့ em employee ပြီးတော့ဒီ employee ထဲမှာသူကဘာယူလဲဆိုတော့သူကနာမည်ယူရအောင်နော်အဲ့ဆိုကျွန်တော်ဒီမှာနာမည်က aung အောင်ပါနော် aung အောင်ဝဲထားလိုက်ရအောင်နော်ပြီးတော့ကျွန်တော်ဒီမှာဒီအောင် print လုပ်မယ်နော်အဲ့ဆိုကျွန်တော် print au ကျွန်တော်ဒီမှာနော် print aung အောင်နော်အောင် dot ထားလိုက်တော့ကျွန်တော်အောင်နဲ့နာမည် print လုပ်ချင်အောင်နော်အဲ့ဆိုကျွန်တော်အောင် dot name ဆိုပြီးကျွန်တော်လုပ်လိုက်မှာနော်run တဲ့အချိန်မှာဒီမှာသူ့ရဲ့နာမည်က print ဖြစ်သွားအောင်နော်ကျွန်တော် zone လေးဆွဲပြီးဒီမှာပြမယ်ဒီမှာအောင်ပေါ့နော်သူ့ရဲ့နာမည်ကဒီမှာအောင်ဆိုပြီးလာအောင်နော်ဒီကဘာမှမထူးဆန်းအောင်နော်ကျွန်တော်အရင်ဗီဒီယိုထဲမှာကျွန်တော်ကြည့်ထားဆိုတော့အဲ့ဗီဒီယိုမကြည့်ရသေးဘူးဆိုရင်တော့အဲ့ဗီဒီယိုအရင်ကြည့်ပြအောင်နော်အဲ့ဗီဒီယိုမကြည့်ပြန်တဲ့ဒီဗီဒီယိုကြည့်ရင်ဆိုနည်းနည်းကောင်းလေးရှုပ်သွားမှာနော်မသိဘူးနော်အဲ့ဆိုကျွန်တော်ဒီမှာဒီလိုလုပ်ပြီးဆိုအဲ့ဆို introspection ကိုကြည့်တော့မှာနော်အဲ့ဆိုဒီ introspection ကဘာလဲဆိုတာ तू ကအခု function อ่ะเนาะ तू ကဘာလုပ်လဲဆိုတာ तू ကတခု object ပေးလိုက်ရင်အဲ့ object ရဲ့ type ဘာလဲဆိုရင် तू ရဲ့အဲ့ object ဘာလဲပြီးတော့ဘယ်လာလဲဆိုတာ तू ကပြအောင်เนาะဒီ introspection อ่ะဆိုတာအဲ့ဆိုကျွန်တော်ဒီ print လုပ်မယ်เนาะဒီ object တခုကိုပေါ့เนาะ type ဆိုတဲ့ဥစ္စာဒီဟာ3ခုလောက်ပါမယ်ဒီဟာအိမ်တော့လည်း3ခုပါတယ်เนาะဒီ type ဆိုတာ3ခက်တဲ့ဥစ္စာပါเนาะ type ဆိုတာတိလောက်တော့ရတယ်တိလောက်ရထင်တယ်အဲ့ဆိုကျွန်တော်ဒီမှာ type ထဲမှာကျွန်တော်အောင်ကိုထည့်လိုက်မှာเนาะ aung အောင်ထည့်တဲ့အချိန်မှာသူရ type ပါလဲဆိုလာလိုက်မယ်ပြီးတော့ဘယ် class ဆိုတာလာလိုက်မယ်เนาะအဲ့ဆိုကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာပါเนาะ class ပေါ့เนาะသူကပြီးတော့ name ထဲမှာ तू က employee ထဲမှာပါเนาะဒီအောင်ဆိုတဲ့ဥစ္စာပါเนาะ
အဲ့ဆိုနောက်တစ်ခုကျတော့ကျွန်တော်နောက်တစ်ခုကျတော့ဒီ introspection ကနောက်တစ်ခုကျတော့ဘာရှိလဲဆိုတော့ तू ကDIR ဆိုတဲ့ဥစ္စာတစ်ခုရှိအောင်နော်ဒီ DIR ကဘာလုပ်လဲဆိုတော့ तू လည်းdetail တွေပဲ print လုပ်ရပါတော့နော်ဒါပေမဲ့ तू ကနောက်တစ်မျိုးပေါ့နော်အဲ့ဆိုကျွန်တော်ဒီမှာကျွန်တော် P ဆိုတဲ့ variable တစ်ခုလုပ်လိုက်မယ် P ထဲမှာကျွန်တော်ဘာထည့်မလဲဆိုတော့ this is me ဆိုတော့ထည့်လိုက်မယ်ပေါ့နော်ဥပမာပါနော်ပြီးတော့ကျွန်တော်ဒီ DRI ထဲမှာကျွန်တော်ထားလိုက်တော့ကျွန်တော်ဒီ P ကိုထည့်လိုက်မယ်ပေါ့နော် P ကိုထည့်ပြီးတော့ကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာပါလာမလဲဆိုတော့နော်ဒီ P ရဲ့ P ကဘယ်လာလဲဆိုတော့ तू ကအကုန်ပြအောင်နော်ဒီ DI ဆိုတော့ဆိုတာ तू ကဒီဘာတွေ P ထဲမှာဘာတွေ function တွေရှိလဲပြီးတော့ဒီဘယ်လာလဲဆိုတော့အကုန်ပြအောင်နော်ဒီမှာကြည့်လို့ရအောင်နော်ကျွန်တော်ဒီ function တွေကိုလည်းတုံလို့ရတယ်ဒီထဲအောင်နော်ဒီ upper ဆိုတဲ့ဥစ္စာ function လည်းရှိအောင်နော်ဥပမာကျွန်တော်ဒီမှာ p dot ဒီမှာထားလိုက်ပါနော် print p dot upper ကို print လုပ်မယ်နော် upper ဆိုတော့နော်ဒီမှာ print လုပ်တဲ့အချိန်မှာp က upper ဖြစ်သွားမှာပြီးတော့ function လည်းဒီမှာပြောင်းအောင်နော်ဒီမှာတုံးခဲ့ upper လုပ်ပြီးကျွန်တော်ဥပမာဒီကောင် DI နဲ့ print လုပ်ပါနော်ဒီတိုင်းထားမယ်နော်ဒီတိုင်း print လုပ်တဲ့အချိန်မှာ upper တုံးပြီး print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာ run မယ် run တဲ့အချိန်မှာဒီကောင်အကြီးနဲ့လာလိမ့်မယ်နော်ဒီမှာအကြီးနဲ့လာပြီး this is me ဆိုပြီးအဲ့လိုပဲကျွန်တော်ဒီမှာဒီကောင်ကိုကျွန်တော် comment အောင်လုပ်လိုက်မယ်နော်ပြီးတော့ဒီကောင်ကိုဒီတစ်ခါကျရင်ကျွန်တော် P ကိုမလုပ်ဘဲနဲ့ကျွန်တော်ဒီအောင်ကိုကျွန်တော်တွားလုပ်ကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာ AUN အောင်ဆိုရေးလိုက်မယ်ဒီလိုက်ပြီဆိုကျွန်တော် run တဲ့အချိန်မှာနောက်တစ်ခါ run အောင်နော် run တဲ့အချိန်ကျရင်လည်း तू အောင်ထဲက तू object တွေအကုန် method တွေအကုန်ပြအောင်နော်ဒီအောင်ထဲမှာဘာတွေရှိလဲဆိုတော့ဒီအောင်ထဲမှာဒီမှာ name လည်းရှိမှာပေါ့နော်ကျွန်တော်ဒီမှာရှာကြည့်မယ် name လည်းရှိတင်ရမှာဒီမှာပေါ့နော် name လည်းရှိရနော်ဒီမှာ name ရှိတယ် email လည်းရှိရပါနော်ပြီးတော့ print detail ဆိုတော့ကျွန်တော်လုပ်ထားတဲ့ function တွေရောရှိရအောင်နော်အဲ့ဆိုဒီ DRI ဆိုတာနားလည်လာပြီထင်တယ်ပြီးတော့နောက်တစ်ခုကျတော့ဒီနောက်တစ်ခုကျတော့ဘာရှိသေးလဲဆိုတော့ तू က ID ဆိုတာရှိတယ်အောင်နော်ဒီ ID လဲအဲ့လိုပဲဒါမဲ့ तू က memory ကိုပြအောင်နော် तू ကကျွန်တော်ဥပမာဒီမှာ P ကိုပဲကျွန်တော်ပြန်ဟိုလောက်တဲ့အချိန်မှာပြီးတော့ဒီတစ်ခါပြန် run မယ်အောင်နော် run တဲ့အချိန်မှာ तू ကနံပါတ်ကိုပြအောင်နော် तू ကဒီမှာနံပါတ်တွေပြလိုက်မယ် तू က memory location ကိုပြအောင်နော်ဒီ ID ဆိုတဲ့ဥစ္စာ तू က ID နဲ့ပါနော် memory location ကိုပြလိုက်အဲ့လိုပဲကျွန်တော်ဒီ P ကိုမလုပ်ဘဲနဲ့ကျွန်တော်ထားလိုက်ပါAU အောင်ပဲလုပ်လိုက်မယ်နော်အောင်လုပ်မယ်ဆိုပြန် run မယ်ပြီးတော့ right click လုပ်ပြီး run တဲ့အချိန်မှာဒီတစ်ခါကျရင်သူ့ memory location ကနောက်တစ်ခုပါနော်အဲ့ကျွန်တော်နံပါတ်တွေလည်းပြောင်းသွားအောင်နော်အဲ့ဆိုဒီ introspection ဆိုတာနားလည်လောက်ပြီထင်တယ်နားလည်လောက်ထင်တယ်ပြီးတော့ဒီလိုပဲဒီ introspection သူကဒီကောင်ကဟိုပါနော် introspection တွေပါနော်ပြီးတော့နောက်တစ်ခုကျတော့တစ်ခု model ရှိအောင်နော်သူက introspection လို့ပဲပါနော်အဲ့ model ကအဲ့လိုတုံးလို့ရအောင်နော်အဲ့ဆိုကျွန်တော်ဒီမှာ import လုပ်ပြီးပြအောင်နော် import inspect ဆိုတာဥစားပါနော် inspect ဆိုတာဥစားဒီမှာ module ပေါ့နော်အဲ့ဆိုကျွန်တော်ထားလိုက်အောင် print လုပ်မယ် print print လုပ်မယ်ဒီမှာ print ထဲမှာကျွန်တော်inspect.member get member ဆိုတာဥစားတစ်ခုရှိအောင်နော် get member ဆိုတာဥစားပါနော်အဲ function နဲ့ပါနော်ဒီမှာ get member ဆိုတဲ့ဥစားတစ်ခုရှိအောင်နော်အဲ့ဒါကျွန်တော် UV ကျွန်တော်ဒီမှာအဲ get member ထဲမှာကျွန်တော်ဗာထည့်မလဲဆိုတော့ကျွန်တော်အောင်ထည့်လိုက်မှာနော်အောင်ထည့်တဲ့အချိန်မှာဒီထား run တဲ့အချိန်မှာလည်းအဲ introspection လို့ပဲသူလည်းဒီမှာပဲပြန်ဟိုတွေပြအောင်နော်သူကအကုန်ဒီ
ဒီ employee သူကအကုန်ပြအောင်เนาะ class တွေဟို type ပါပြအောင်เนาะသူကအကုန်ပြအောင်เนาะ3ခုလုံးပြအောင်เนาะ type ပါပြရ class ပါလဲဘာတွေလဲဆိုအောင်เนาะအကုန်ပြအောင်เนาะဒီမှာ employee တွေပါညာအဲ့ဆိုဒီ inspect module ကိုပို့လေ့လာရှင်ဆို Google မှာသွား search လုပ်လေ့လာလို့ရပါတယ်เนาะအဲ့ဆိုဒီ introspection ဆိုတာနားလည်လောက်ထင်တယ်ဒီဗီဒီယိုမှာဒီလောက်ပါမယ်เนาะနောက်ဗီဒီယိုကျရင်ကျွန်တော်တို့ဒီ Python ကိုလေ့လာမယ်เนาะဒီဗီဒီယိုကျရင်ဗီဒီယိုလေးပါ like တွေလုပ်ပေးထားပါเนาะ channel ကို subscribe မလုပ်ရသေးဘူးဆိုရင် channel လေးပါ subscribe လေးပါလုပ်ပေးထားအောင်เนาะကျေးဇူးတင်ပါတယ်